မြန်မာနိုင်ငံနဲ့မယ်နဲ့ကားမျိုးရင်းနှုံးကရှိဘူးတယ်ဗျ Ford ကကုမ္ပဏီကထုတ်ခဲ့တဲ့ဘာမှ Jeep လို့ခေါ်တဲ့ Ford စတုံးကပါ American Ford ကကုမ္ပဏီဟာဒုတိယကမ္ဘာစစ်အတွင်းမြန်မာနိုင်ငံအတွက် Special စတုံးကကိုထုတ်ခဲ့ပါတယ်ဘာမှ Jeep လို့ခေါ်ပါတယ် American တပ်ဟာမြန်မာပြည်မြောက်ပိုင်းကိုသိမ်းပိုက်ထားတဲ့ဂျပန်ကိုတိုက်ထုတ်ခဲ့ပါတယ်အိန္ဒိယနိုင်ငံအာသာမီနယ်နဲ့တရုတ်နိုင်ငံယူနန်ပြည်နယ်ကုမင်းကိုဆက်သွယ်တဲ့လီလိုလမ်းမကြီးဟာမြန်မာနိုင်ငံမြေကြီးလမ်းဗမော်ကိုဖြတ်သန်းသွားပါတယ်လီလိုလမ်းကိုကမ္ဘာနိုင်ငံတွေကဘာမာရုတ်လို့လည်းခေါ်ပါတယ်စတီဝဲရုတ်လို့လည်းခေါ်ပါတယ်အမေရိကန်စစ်ဘက်ထောက်ပို့တပ်ဟာလီဒိုလန်ကားတစ်စင်တရုတ်ပြည်ကိုဝင်ရောက်နိုင်ဖို့အတွက်လီဒိုတော်လန်ခီးသုံးကြမ်းခန့်ရင်တမျိုးအများလိုအပ်နေပါတယ်ဒီမြန်မာပြည်လမ်းကြမ်းသုံးအထူးရင်ကိုအမေရိကန်ဗိုလ်ချုပ်စတီဝဲက Ford ကကုမ္ပဏီကို1942ကအထူးမှားကြားထုတ်စီပါတယ်ဘာမာဂျီပ်လို့ခေါ်တဲ့ Ford GDB G622 တံခွဲစတုံးကားပါခက်ခဲကြမ်းတမ်းတဲ့အာသန်ဗမော်ကူမင်းတော်လန်ခီ1069မိုင်ကိုဖျက်ချော်ပြီးကူမင်းမှာရှိတဲ့မဟာမိတ်တပ်ကိုအမေရိကန်စစ်ဘက်ထောက်ပံ့ပစ္စည်းတန်6000ခွဲရောက်အောင်ပို့ဆောင်ပြီးရင်ဘာမားချစ်ပြတာဝန်ပြီးပါပြီ Ford ကကုမ္ပဏီကဘာမားချစ်စီရဲ1000ခွဲထုတ်ခဲ့ပြီးဘုံရှဖွေရင်းနဲ့ကွန်တင်ဂျင်အဖြစ်လည်းသုံးခဲ့ပါတယ်ဘာမားချစ်ပြအချက်အလက်အချို့ကတော့ Operating Crew 2ဦးလိုက်ပါနိုင်ပါတယ်ကားရဲ့အလျားက 16.43 ပေးကားရဲ့အကျယ်ကတော့ 9.28 ပေအမြင့်က 4.49 ပေ Operation Weight ကတော့ 3628 ကီလိုဂရမ်ပါ Power 98 ပေ6စိုင်လာပါအမြန်ဆုံးနှုန်းကတော့တနာရီကို82ကီလိုမီတာပါ Ford Motor Company လို့ခေါ်တဲ့ Ford Car Company ကို American နိုင်ငံ Detroit မြို့မှာ1939ဇွန်လ16ရက်နေ့မှာ Henry Ford ကတည်ထောင်ခဲ့ပါတယ်Ford ကကုမ္ပဏီတက်တန်းဟာ115နှစ်ကျော်ပါပြီ။ကိုယ်တိုင်မြင်နေမယ့်ဘာမားနဲ့ချက်ကားကို American Ford ကကုမ္ပဏီကတစ်ချိန်လုံးကထုတ်လုပ်ခဲ့တယ်ဆိုတာကြံဖန်တော့ဂုဏ်ယူနိုင်ပါတယ်ဗျာ။